အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Knowledge Corridor Channel အနေနဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။ဝေသားလီပြည်ကြီးဘာကြောင့်ပျက်စီးခဲ့ရတယ်ဆိုတော့ဗုဒ္ဓဘာသာဝင်တိုင်းဗုဒ္ဓဘာသာနဲ့ဗုဒ္ဓစာပေကိုလေ့လာဖို့တဲ့ဘလူလူမျိုးမစိုးတည်ကြမှာပါ။ကျမပြောပြမယ့်ဝေသားလီပြည်ဆိုတာရခိုင်ပြည်မြောက်ဦးနယ်ထဲမှာရှိတဲ့ဝေသားလီကိုပြောတာမဟုတ်ပါဘူး။တမိုင်းထဲမှာအထင်ရှားဆုံးဖြစ်တယ်လို့နိုင်ငံရေးစနစ်အရဒီမိုကရေစီထွန်းကားခဲ့တဲ့နိုင်ငံတစ်ခုတိုင်းတစ်ခုလည်းဖြစ်တယ်လို့ဗုဒ္ဓစာပေတွေထဲမှာအများဆုံးတွေ့ရှိရတဲ့မြို့နာမည်တစ်ခုလည်းဖြစ်ပါတယ်။ဒီမြို့တော်ပျက်စီးတာဟာအချို့သောသူတွေကဗုဒ္ဓကြောင့်လို့လက်ညှိုးထိုးကြတာတွေလည်းရှိပါတယ်။တကယ်တော့အဇာတသက်ဘုရင်ရဲ့အမတ်ကဗုဒ္ဓကိုဝေသားလီပြည်ကြီးဘာကြောင့်တာယာနေတယ်လဲဆိုပြီးမေးတာကြောင့်တာယာနေရတဲ့အကြောင်းကိုပဲဗုဒ္ဓရှင်တော်ကဖြေကြားခဲ့တာဖြစ်ပါတယ်။ထားပါတော့ဒီအကြောင်းတွေကနောက်ပိုင်းမှာလည်းပါလာမှာပဲဖြစ်ပါတယ်။နိုင်ငံတစ်ခုဘာကြောင့်ပြတ်သုံးရတယ်လဲဆိုတာကိုရေးသားဖို့တဲ့စာရေးဆရာတွေနဲ့တမိုင်းပညာရှင်တွေအများကြီးရှိပါတယ်။ကျွန်မဒီနေ့ပြောပြမှာတော့ဝေသားလီတီကြီးပြတ်သုံးရခြင်းရဲ့အကြောင်းပါပဲ။အစီအစဉ်လေးမစခင်မှာကျွန်မတို့ရဲ့ channel ကို subscribe လုပ်ပေးခဲ့ပါအောင်ရှင့်။ဗီဒီယိုသစ်တွေတင်တိုင်းချက်ချင်းသိရအောင်လို့လည်းဘေးနားမှာရှိတဲ့ခေါင်းလောင်းလေးကိုနှိပ်ပေးထားပါအောင်နော်။ YouTube မှာနေ့စဉ်ညနေ 9:00 မှာတင်ဆက်ပေးနေပြီးတော့Facebook မှာတော့တရက်နောက်ကျပြီးမှတင်ဆက်ပေးနေတာဖြစ်ပါတယ်ရှင်။အိန္ဒိယနိုင်ငံဘီဟာပြည်နယ်မြောက်ပိုင်းကဘေးစာရော့မြို့တိရှိယာအရက်ဟာဗုဒ္ဓဘုရားသခင်တတ်တော်ထင်ရှားရှိစဉ်အခါကဝေသာလီတီတရားဌာနဖြစ်ပေမဲ့အခုအခါမှာတော့ရှီဟောင်းသုတေသနနေရာတစ်ခုအနေနဲ့တည်ရှိနေပြီဖြစ်ပါတယ်။အင်ဂုတ်တရနိကေထိခနိဘတ်ပောတထတုပါဠိတော်လာတိုင်းကြီး16တိုင်းအဝင်ဝစီတိုင်းလိစဝီမင်းတို့ရဲ့မြို့တော်ကြီးလေးဖြစ်ပါတယ်။ပထမဆုံးသောသမရနိုင်ငံတွေကနိုင်ငံတစ်ခုအဖြစ်လည်းမှတ်ယူထားကြပါတယ်။ BC 483မှာဂေါရမမြတ်စွာဘုရားပရိနိဗ္ဗာန်မဆန်ပြီးအာယုသင်္ခါရလွတ်တော်မူခဲ့ရာအရာဖြစ်တယ်လို့ BC 383မှာခါလောတောကမင်းဦးဆောင်ပြီးတော့ဒုတိယသင်္ခါရနာပြုလုပ်ခဲ့တဲ့နေရာလေးဖြစ်ပါတယ်။မဟာတက္ကရေ106ခုနှစ်မရောက်ခင်ကာလကဝေသားလီပြည်ကြီးဟာတာယာလှပပြီးလူအများနေစင့်စပွဲမြို့တော်ကြီးဖြစ်ခဲ့ပါတယ်။တိုင်းပြည်အုပ်ချုပ်မင်းလုံကြသူတွေကလည်းရွေးကောက်ခံစနစ်မျိုးနဲ့အလှဲ့ကျမင်းပြုလို့အုပ်ချုပ်ကြတာဖြစ်ပါတယ်။ဘလောက်ထိတောင်းတာယာဝါပြောတယ်လဲဆိုရင်ဖျားရှင်ကိုရော်တိုင်းကမြို့တော်ကိုချီးမွမ်းဘူးတယ်လို့တောင်ရိန်သာနဲ့တွေနဲ့ပုံဟန်တုပပြီးချီးမွမ်းမြောက်စားဟောကြားတာကိုခံယူရရှိကြတယ်။လိတ်ဆုပ်ကြီးမင်းမောင်9,900ယောက်ရှိကြတယ်လို့ဆိုပါတယ်။မင်းတို့နေရာပြသက်9,900ဆောင်းဆွတ်လက်မောချွန်တက်ထားတဲ့တိုက်9,900ခုဥယင်ရေကံမောင်း9,900ခုရှိတယ်လို့ဖော်ပြထားကြပါတယ်။ဖျားသခင်လက်ထက်တော်ကလေးကလွန်စွာကြီးကျယ်ခမ်းနားလောနဲ့တတိုင်းသုံးတက်အရန်ရှိတဲ့မြို့တော်ဖြစ်ပါတယ်။ရာဇကြိုပြည်နဲ့ဆိုရင်တော့ဂင်းငါမြစ်ကြီးချထားပြီးရှစ်ယူဇနာကွာဝေးပါတယ်။စကားမဆက်ကျမအနေနဲ့အတိုင်းတားလေးကိုလေဘ ഹു တုတအနေနဲ့ပြိတ္တတေကိုရှင်းပြပါစီရှင်တယူဇနာကိုကီလိုမီတာ20ကျော်ရှိပြီးတော့မိုင်အားဖြင့်တော့12မိုင်နဲ့9ဖားလုံးရှိပါတယ်အခုရာဇကြိုနဲ့ဝေသားလီဟာ10ယူဇနာဆိုတော့မိုင်100ကျော်ခရီးပဲဖြစ်ပါတယ်ဒါလို့ဆိုရင်ကျမတို့ရဲ့အစီအစဉ်လေးပြန်ဆက်လိုက်ကြရအောင်နော်မဟာတက္ကရာ106ခုနှစ်ရောက်လာချိန်မှာတော့ဝေသားလီပြည်ကြီးမှာမိုးခေါင်ပြီးကောက်ပဲတိနံနေအထွက်နှဲလာတာကြောင့်ပြည်သူတွေအငတ်ပေးရောက်လာကြပါတယ်။စွန့်ပစ်လိုက်တဲ့အကောင်ပုတ်တွေရဲ့အနံ့ကြောင့်ပဲဘလူးတွေဟာမြို့ကိုဝင်လာကြတယ်လို့ဆိုကြပါတယ်။အဲ့ဒီဘလူးတွေနှိပ်စက်တာကြောင့်ပဲလူတွေတေးကြေကြတယ်လို့လည်းဆိုကြပါတယ်။လူတွေအနာရောဂါဖြစ်လာတာငတ်မွတ်တဲ့ဘေးစတဲ့ဘေးတွေကြောင့်ပဲဝေသားလီပြည်သူပြည်သားတို့စီးဝေးပြီးဖြည့်ရှင်းနိုင်မယ့်နီးလန်းကိုရှာဖွေကြပါတယ်။မင်းတို့တရားမဆောင်တာကြောင့်ဘေးရောက်ရသလားဆိုပြီးစစ်ကြောကြတဲ့အခါမှလည်းမင်းတို့မှာအပြစ်မမြင်ဗလိနတ်စာတင်ကြရအောင်ဆိုပြီးတိုင်မင်းကတင်ကြပေမဲ့ဘေးမငိမ့်တာကြောင့်မြတ်စွာဘုရားကိုဝေသားလီပြည်စီပင့်ဖိတ်ကြဖို့တိုင်မင်းကြပါတော့တယ်ဘုရားသခင်ကိုရောမြတ်ကြီးဟာလည်းအဲ့ဒီအချိန်ကာလမှာရာဇကြိုပြည်ကဇေတဝင်းကျောင်းတော်ရမှာသတင်းသုံးတော်မူနေခြင်းဖြစ်နေပါသေးတယ်အဲ့ဒီလိုနဲ့ဝေလူဝန်ကျောင်းတော်မှာသတင်းသုံးတော်မူနေတဲ့ဘုရားသခင်ကိုပင့်ဖိတ်ဖို့အတွက်သောတာပန်ဖြစ်နေပြီဖြစ်တဲ့မဟာလိလိုအမည်တွင်တဲ့ဝစ္စီမင်းနဲ့ပရောဟိတ်ပုံနာသားတို့ကိုဆေလွှတ်လိုက်ပါတယ်။ဘုရားရှင်ကိုရောမြတ်ကြီးကလည်းဝေသားလီပြည်မှာယရနာတုတ်ကိုဟောကြားပြီးချိန်မှာ14,000ကုံသောဝိနည်းရတို့အကျွတ်တရားရနိုင်တာကိုမြင်တော်မူတာကြောင့်ပင့်လျှောက်ချက်ကိုလက်ခံတော်မူလိုက်ပါတယ်။ဘုရားရှင်ကိုရောဟာလည်းဂင်းငါမြစ်ကိုအထူးထူးသောအဆောင်အယောင်တို့နဲ့ဖြတ်ကူးကြွမြန်းတော်မူလာခဲ့ပါသည်။
ဖျားသခင်ကြွလာတော်မူတာကိုမြင်တွေ့တဲ့အခါမှာတော့ဝိစီမင်းတွေဟာလေဝင်းတီရောက်တဲ့ရေကိုဆင်းသက်ပြီးကြိုဆူပစ်ဆောင်ကြပါတယ်မြတ်စွာဘုရားကိုတော့ဝေတာလီဘကန်နာကိုချင်းနှင်းလိုက်ပြီးဆိုတာနဲ့ကြီးမားတဲ့မိုးတွေတက်လာခဲ့ပြီးပောက်ခရမိုးလိုရွာလာခဲ့ပါတယ်မိုးကြီးကြောင့်ပဲဝေတာလီပြည်တွေကအညစ်အကြေးအပုတ်တွေအားလုံးဂင်းကာမြစ်ထဲကိုစီးမျောကုန်တာကြောင့်မြေတွေတန့်ရှင်းဆင်ကျေလာပါတော့တယ်မြတ်စွာဘုရားလည်းညချမ်းရောက်တဲ့အခါမြို့တကောင်းမှာရက်ပြီးညီတော်ဖြစ်သူအာနန္ဒမထေရကိုခေါ်ပြီးယရဏတုတ်ပိတ်ကိုတက်အောင်တင်စီပြီးမင်းသားပြိုနဲ့တကွဝေသာလီတီတတိုင်းသုံးတက်အကြားမှာပိတ်ကိုရွတ်စီပါတော့တယ်။အဲ့ဒီလိုနဲ့ပိတ်တော်ကိုညီသုံးရံပတ်လုံးရွတ်ဆိုတဲ့အခါဘလူးတွေလည်းထွက်ပြေးကုန်ကြပါတော့တယ်။ဘေးတွေကနေကင်းလွတ်တဲ့အခါဝေသာလီပြည်သားတွေဟာမြတ်စွာဘုရားကိုမြို့လေကောင်းမှာအထူးစီမံအပ်တဲ့မင်းကွန်းဇယက်ကိုပင့်ပြီးပူဇော်ကြပါတယ်။မြတ်စွာဘုရားရှင်ကလည်းပရိသတ်တွေကိုယတနာတုတ်ကိုပဲဟောတော်မူခဲ့ပါတယ်။တခြားနဲ့စတဲ့ပရိသတ်တို့လည်းတရားတော်ကိုနာကြားကုန်ပြီးဒေသနာတော်အစုံမှာတော့14,000ရှိကုန်တဲ့ဝေနီယားတို့အကျွတ်တရားရကြပါတယ်။မြတ်စွာဘုရားလည်း9ရက်ပတ်လုံးယတနာတုတ်ပိတ်ကိုသာရွတ်တော်မူပြီးမှရာဇချူပြည်သို့ပြန်ကြွတော်မူပါတယ်။အဲ့ဒီအချိန်ကစပြီးဝေတာလီပြည်ကြီးတစ်ခုလုံးတာယာလာခဲ့ပါတော့တယ်။တက္ကရာ109ခုနှစ်ရောက်လာချိန်မှာတော့ပြင်စမဝါကိုဝေတာလီပြည်မဟာဝုန်တော်ကုတာကာရတလာကိုကြွချီပြီးဝါကတ်တော်မူပါတယ်။အဲ့ဒီလိုဝါကတ်တော်မူစင်မှာပဲမိရွေတော်ဂေါရမီအမှုရှိတဲ့တာကီဝေမင်းအပေါင်းတို့ကိုရဟန်းအဖြစ်ဝင်ရောက်ဖို့ခွင့်ပြုခဲ့တာကြောင့်ဘိက္ခုနီသာသနာကိုဝေတာလီပြည်အနေစတင်ခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်။ရာစကြိုပြည်နဲ့ဝေသာလီပြည်နှစ်ပြည်အကြားမှာဂင်းကာမြစ်ကစီးဆင်းနေပါတယ်။မြစ်ရဲ့ကမ်းနားမှာရွာကြီးတရွာရှိနေပါတယ်။အဲ့ဒီရွာစိတ်ကနေစပြီးဝေသာလီပြည်လိစဝေမင်းတို့ရဲ့အာနာဇတ်ပြတ်နှံ့ရာအခွန်ခံရာဌာနကယူဇနာခွဲဝေးနေပါတယ်။ရာစကြိုပြည်အစားတသမင်းရဲ့အာနာပြတ်နှံ့ရာအခွန်ခံရာဌာနကလည်းယူဇနာခွဲပဲဝေးတာဖြစ်ပါတယ်။အခါတစ်ပါးမှာတော့အစားတသမင်းရဲ့အာနာကိုဝေသာလီမင်းတို့တွေကကောက်ခံသုံးဆောင်နေတာဟာနှစ်နှစ်တိုင်အောင်ဖြစ်နေခဲ့ပါတယ်။အဲ့ဒီအကြောင်းကိုအစားတသမင်းသိတဲ့အခါမှာတော့ပြင်းပြင်းထန်ထန်အမျက်ထွက်လာတာကြောင့်စစ်မှတ်ပြုတ်မယ်ဆိုပြီးစိတ်ကူးပေါ်လာခဲ့ပါတယ်။ဒါပေမဲ့လည်းစစ်မှတ်ထိုးဖို့ရမှာအလွန်ဝင်လေးနေတာကြောင့်ဖျားထန်လျှောက်ထားပြီးမှစစ်ထိုးမယ်ဆိုရင်အကျိုးရှိနိုင်မယ်လို့စိတ်ကူးပေါ်လာခဲ့ပါတယ်။ဒါကြောင့်မေဝတ္တခါရပုံနာကိုဖျားသခင်ထန်သို့ဆေးလွှတ်ပြီးဝေတာလီလစ်စဝေမင်းတို့ကိုဖျက်ဆီးခြင်းကိုပြုလိုပါကြောင်းလျှောက်ထားစီပါれ။ဖျားသခင်စိတ်စိတ်နေမယ်ဆိုရင်သဘောတူတာဖြစ်တယ်လို့ယူဆပြီးစစ်ထိုးရန်ရည်ရွယ်လိုက်ပါれ။ဒီလိုနဲ့ဖျားရှင်ကိုယ်တော်ကိုဝတ္တခါရပုံနာကအကြောင်းဆုံးလျှောက်ထားတဲ့အခါမှာမြတ်စွာဘုရားသခင်ကလည်းပုံနာကိုတစုံတစ်ခုစကားကိုမပြန်တာကြောင့်အရှင်အာနန္ဒဝေသာလှည့်ကြည့်တော်မူပြီးဝေတာလီမင်းတို့ဟာမင်းတို့ကြင်အပ်တဲ့အပါရိဟာနိယတရားခုနှစ်ပါးနဲ့ပြည့်စုံသည်ဟုသင်ကြားဘူးသလားဟုမေးတော်မူပါれ။ရှင်အာနန္ဒကလည်းခုနှစ်ပါးသောကျင့်ဝတ်ဓမ္မတို့ဖြင့်ပြည့်စုံသည်ဟုကြားဘူးကြောင်းနားတော်လျှောက်ထားပါれ။အဲ့ဒီအခါဖျားရှင်ကပုံနာကိုဝေတာလီမင်းတို့သည်ငါဟောကြားတော်မူခဲ့သည့်အတိုင်းအပါရိဟာနိယတရားခုနှစ်ပါးနဲ့ပြည့်စုံစွာကျင့်လျက်ရှိကြသည်။အဲ့ဒီလိုကျင့်သမျှကာလပတ်လုံးပြတ်တုံးယိုယွင်းခြင်းမဖြစ်နိုင်ရဆိုပြီးမိန့်တော်မူလိုက်ပါれ။ဖျားရှင်သာအဲ့ဒီလိုမမွက်ကြခဲ့ဘူးဆိုရင်ဖျားရှင်ကိုယ်တိုင်အလိုတူပါတယ်ဆိုပြီးအစားတသက်ကဝိစီမင်းတို့ကိုညှင်းပန်းလိုက်မယ်ဆိုတာကိုသိတော်မူတာကြောင့်ပဲဖြစ်ပါလိမ့်ဝတ္ထခရပုံနာလေးဖျားရှင်စီကပြန်လာပြီးဖျားသခင်မိန့်တော်မူတဲ့အတိုင်းအစားတသက်မင်းကိုရှောက်ထားလိုက်တဲ့အခါဝိစီမင်းတို့အပရိဟာနိယဓမ္မပြည့်စုံတဲ့၍ဖြက်စီးမရနိုင်တာကြောင့်အဲ့ဒီမင်းတို့ရဲ့အညီအညွတ်ကိုဖျားယောင်လှည့်ပတ်နိုင်မှဖြစ်မည်အကြောင်းအကြံပေးလိုက်ပါ रे ပုံနာကြီးအကြံပေးတဲ့အတိုင်းအစားတသက်မင်းဟာဝတ္ထခါရပုံနာကြီးကိုအမျက်ထွက်ဟန်ပြုပြီးဥစံရိတ်စီနှောင်ကျိုးတီးဆိုပြီးပြည်မနှင်တော်မူပါတော့တယ်အဲ့ဒီအခါပုံနာကြီးလည်းဝေသာလီပြည်ကိုသွားပြီးဝစ်စီမင်းတို့ရဲ့အကျိုးစီးပွားကိုစိုးမိတာကြောင့်ရာဇဂျိုပြည်ကနေထွက်လာရကြောင်းရှောက်ကြပါလိမ့်တယ်ဝစီမင်းတို့ကလည်းယုံကြည်တာကြောင့်ပုံနာကြီးကိုတရားဆုံးဖြတ်တဲ့အမတ်အရာပေးအပ်လိုက်ပါတယ်
ပုံနာကြီးလဲတနှစ်နှစ်နှစ်ခန့်ဝစ်စီမင်းတို့အကျိုးကိုများစွာအလိုရှိဟန်ကျင့်ပြီးနောက်သောအခါမှာတော့တဦးနေတဦးမြစ်တာပြက်ပြီးမတင့်မတင့်ဖြစ်ကြစေရန်ပြောဆိုပါတော့တယ်ဝစီမင်းတွေချစ်ချင်းပြက်ပြီးညီညွတ်တာမရှိတဲ့အခါအစားတသမင်းထံပုံနာကြီးကအကြောင်းကြားလိုက်ပါတယ်။အစားတသမင်းရဲ့စစ်သည်တို့ခြစ်တက်လာတဲ့အခါညီညီညွတ်ညွတ်မခုခန္ဓာကြောင့်မျိုးရင်းသို့လွယ်လင့်တကူဝင်ပြီးဝစီမင်းတွေကိုဖမ်းယူလိုက်ခြင်းကစပြီးဝေသားလီပြည်ကြီးကလည်းရာစချိုမင်းရဲ့လက်နက်နိုင်ငံဖြစ်လာပါတော့တယ်။ကဲပြည်သက်ကြီးနိုင်ငံတစ်ခုပျက်စီးခြင်းဆိုတာတိုင်းပြည်မှာနေထိုင်ကြတဲ့မင်းတို့ရဲ့အကြောင်းလေးပါလာသလိုတိုင်းသူပြည်သားတွေရဲ့အကြောင်းတရားလည်းရှိနေပြန်ပါတယ်။ဒါကြောင့်ကျမတို့နိုင်ငံသားတွေစည်းလုံးမှုမပြတ်သင့်ဘူးဆိုတာအခုကျမပြောပြခဲ့တဲ့အကြောင်းလေးကိုနားထောင်ပြီးရင်နားလည်ကြလိမ့်မယ်လို့ထင်ပါတယ်။အခုလိုဗဟုသုတတွေကိုစင်စက်မပြတ်နားထောင်နိုင်မှုကျမတို့ရဲ့ channel ကို subscribe လေးလုပ်ပေးခဲ့ပါဦးနော်။အားလုံးပဲဗဟုသုတများတိုးပွားနိုင်ကြပါစေရှင်။